ကရင်းနီပြည်နယ်အတွင်းမှာဖေဖော်ဝါရီလ10ရက်နေ့တနင်္လာနေ့မှာပဲတိုက်ပွဲ3ချိန်တည်းမှာဖြစ်ပွားခဲ့ပြီးစစ်တပ်ကပြစ်တဲ့လက်နက်ကြီးကြီးဟာစစ်ဆောင်စခန်းတစ်ခုကိုကျခဲ့တယ်လို့ဒေသခြေတိုင်းပြည်သူ့ကာကွယ်တပ်တွေကအတည်ပြုပါတယ်တိုက်ဝက်ဖြစ်ပွားတာမရှိပဲဒီမော့ဆိုမြားလဲကြီးရကစစ်ဆောင်စခန်းကိုမနက်3နာရီကျော်လောက်မှာစစ်တပ်ကပြစ်တဲ့လက်နက်ကြီးကျခဲ့တာကြောင့်လူတဦးဒဏ်ရာရရှိပြီးနေအိမ်တချို့နဲ့ဖျားချောင်းဖျက်ဆီးခဲ့တယ်လို့ဒီမော့ဆိုမြို့နယ်ပြည်သူ့ကာကွယ်တပ်ကတာဝန်ရှိသူတို့ကဆိုပါတယ်အဲ့ကြိုတိုက်ပွဲဖြစ်ကြနေတိုက်ပွဲဖြစ်နေကြညာနဲ့ဝေးတယ်လေအဲတော့အမှလို့ဟိုလုံဆုံးလားလို့ဆိုပြီးတော့ဒီစီစစ်ကြောင့်လည်းခုလုံးကြတော့အခုလည်းနေကြည့်ကြတယ်ဆိုတော့ဟိုဒီဟိုအခြားနေရာပေါ့နော်ဒီကနေလည်းဟိုလုံဆုံးတဲ့နေရာကိုသွားပြီးတော့ချိန်ခဲတဲ့ဘောမှာအဲ့လောက်ပဲရှိပါတယ်ဖေဝိုင်လာစဲနေတနေ့တည်းမှာပဲရိုက်ကော်မြို့နယ်မှာ2ချိန်ဒီမော့ဆုမြို့နယ်မှာ2ချိန်တိုက်ပွဲဖြစ်ပွားခဲ့တာပါမနက်9နာရီလောက်မှာလက်နက်ကြီးကျခဲ့တဲ့မြန်လဲကြီးရွာနဲ့ဆယ်မိုင်လောက်ဝေးတဲ့ဒီမော့ဆိုမြို့နယ်အောင်ချမ်းသာရပ်ကွက်ကမြို့မှာရက်စကန်မှာတိုက်ပွဲဖြစ်ခဲ့တယ်လို့ဒီမော့ဆိုမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ကတာဝန်ရှိသူတို့ကဆိုပါတယ်စစ်တပ်ဘက်က2ဦးသေဆုံးပြီးထိခိုက်ဒဏ်ရာရသူတွေရှိတယ်လို့သူတို့ဘက်ကလည်းရဲဘော်3ဦးမစိုးရိမ်ရတဲ့ထိခိုက်ဒဏ်ရာရခဲ့တယ်လို့သူကဆက်ပြောပါတယ်ကရင်နီမျိုးသားများကာကွယ်ရေးတပ် KNDF တရင်2တရင်12တရင်14နဲ့ကရင်နီတပ်မတော် KA တို့ရဲ့ထုတ်ပြန်ချက်တွေအရရိုက်ကော်မြို့နယ်မှာလည်းမနက်9နာရီကျော်လောက်ကတိုက်ပွဲဖြစ်ခဲ့တယ်လို့သိရပါတယ်ရိုက်ကော်က၃မိုင်ပကျင်းနဲ့မော်ချီစူစီရွာအနားကစစ်တပ်ကင်းမုံဝတ်တဲ့နေရာတွေကိုဝင်တိုက်ခဲ့တယ်လို့အဲ့ဒီတရင်တွေကသတင်းထုတ်ပြန်ပါတယ်။ဒါ့အပြင်နေ့လယ်၁၂နာရီလောက်မှာ၃မိုင်ပကျင်းနဲ့ဗဒားညင်းကြီးရွာအနားမှာထပ်ပြီးတိုက်ဝဲဖြစ်ခဲ့တယ်လို့ဗဒားညင်းကြီးရွာနဲ့၁မိုင်လောက်ဝေးတဲ့ဖာတီမာရွာဒေသခံတို့ကပြောပါတယ်။စစ်မကြီးရောတော်တော်များများကြားရတယ်ကြား။မနေ့ပိုင်းကအဲ့လောက်မကြားရတော့မနေ့လည်းတော့တော်လဲ။စစ်မကြီးကိုကြားရတော့နေ့လည်းတော့နေ့လည်းဆက်ပြီးတော့နေရာဆောက်လာပါအဲ့တော့ကျွန်တော်ကမိကရမကြီးရကကျွန်တော်ရွာနေလာကြည့်တယ်ကျွန်တော်မိခိုးခွေးတော့ခဲ့တယ်ပေါ့ကရီနီဒေတာအခြေဆိုင်ကနာဝရီတိုင်းသတင်းဌာနရဲ့ဖော်ပြချက်တွေအရတနေ့တဲ့တိုက်ပွဲ၄ချိန်ဖြစ်ခဲ့ပြီးဗဒားညင်းကြီးရကိုစစ်တပ်ကလက်နက်ကြီးနဲ့ပစ်ခဲ့တာကြောင့်နေအိမ်သုံးလုံးမိလောင်ခဲ့တယ်လို့သိရပါတယ်ရိုက်ကော်မျိုးပေါ်တိုက်ပွဲဖြစ်ခဲ့တဲ့ကအဲ့ဒီကြီးရကရွာကန်အများစုဟာတိတ်ဆောင်နေကြပြီးလက်ရှိမှာလည်းရွာကန်၁၀ယောက်လောက်သာရှိတော့တယ်လို့ဒေတာကန်နေရှိကနေသိရပါတယ်စစ်ကောင်စီကိုခုခံမှုအားကောင်းတဲ့ကရင်နီပြည်နယ်ကနေရာအများစုကိုစစ်ကောင်စီကဖုံးတဲ့ internet line တွေဖြတ်ထားတာကြောင့်အသေးစိတ်အခြေအနေကိုတော့စုံစမ်းလို့မရသေးပါဘူး။ဒီကိစ္စရဲ့နောက်ပတ်သက်ပြီးစစ်ကောင်စီဘက်ကလည်းမေးမြန်းလို့မရသေးပါဘူးခင်ဗျာ။